အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ရန်နာထားတဲ့ Spain La Liga ပွဲစဉ်တွေကိုလာမယ့်ဇွန်လ10ရက်နေ့မှာစတင်ပွဲရှိနေကြောင်းသိရပါတယ် Spain ဝင်ကြီးချုပ် Pedro Sanchez ကတော့နိုင်ငံတွင်းက Spain La Liga ပြိုင်ပွဲတွေကိုမူလသတ်မှတ်ထားတဲ့ရက်ထက်တစ်ပတ်ဆိုပြီးဇွန်လ10ရက်နေ့မှာစတင်ပွဲရှိကြောင်းဆိုခဲ့တာပါ Spain ဆိုရဘက်ကချမှတ်ထားတဲ့စီကံတွေကိုအားလုံးလိုက်နာပြီးစင်သစ်ဖြစ်ပါကလာလီဂါပြိုင်ပွဲတွေကိုစတင်နိုင်မှာဖြစ်တယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်။လာလီဂါမှာတော့ကစားသမားတွေကအသင်းလိုက်လေ့ကျင့်မှုတွေကိုပြုလုပ်ခွင့်ရထားပြီးဖြစ်လို့ကစားသမားတွေကိုယ်တိုင်ကိုလည်းဒုတိယအကြိမ်ဆေးစစ်မှုတွေအားလုံးပြုလုပ်ထားပြီးဖြစ်တာကြောင့်စပိန်လာလီဂါပြိုင်ပွဲကမကြခင်အချိန်တွင်းမှာပဲအသင်းဖြစ်လာပွဲရှိနေတာပါအာဆနယ်ရဲ့နောက်ခံလူစီယာကလစ်နဲ့ရဲ့ဇနီးဖြစ်သူကတော့လန်ဒန်ကိုပြန်လာစဉ်အတွင်းလျှက်စစ်ရှော့ရိုက်တဲ့ဆက်ကိုယူဆောင်လာခဲ့မှုကြောင့်လေဆိပ်မှာဖမ်းဆီးခံခဲ့ရပါတယ်ကလစ်နဲ့ရဲ့မိန်းမဖြစ်သူကမြောက်လန်ဒန်အတွင်းခင်မွန်းဖြစ်သူနဲ့အိုဇေးတို့ကိုဓမြနူဦးကတိုက်ခိုက်ခဲ့မှုကြောင့်အဲ့ဒီကိစ္စဖြစ်ပွားခဲ့တဲ့ဖြစ်ရဲ့နောက်ပိုင်းစိုးရိမ်စိတ်တွေများစွာနဲ့နေထိုင်ရကြောင်းဆိုခဲ့ပြီးမိမိကိုယ်ကိုကာကွယ်ဖို့ယူဆောင်ခဲ့တာဖြစ်ကြောင်းလေဆိပ်ကတာဝန်ရှိသူတွေကိုဖြေရှင်းချက်ပေးခဲ့တာပါလျှက်စစ်ရှော့ရိုက်တဲ့ပစ္စည်းတွေကိုတော့ဂျာမနီနိုင်ငံတွင်းမှာတရားဝင်သယ်ဆောင်ဝင်ရှိပေမဲ့ UK မှာတော့တရားမဝင်လက်နက်ဟုဆိုပြီးပိတ်ပင်ထားတာလည်းဖြစ်ပါတယ်။လန်ဒန်မှာတားမြစ်ထားတဲ့လက်နက်တင်သွင်းမှုစီကံရကလစ်နဲ့ရဲ့မိန်းမဖြစ်သူကအမြင့်ဆုံးထောင်ဒဏ်6လထိကြာခံရပွဲရှိကြောင်း Britain ထုတ် Daily Mail သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်။ Arsenal အသင်းကတော့မိုချန်ဂလာဘက်ရဲ့လူငယ်ကစားမကန်ကော့ကိုခေါ်ယူဖို့စိတ်ဝင်စားနေပါတယ်။အသက်16နှစ်အရွယ်သားရှိသေးတဲ့အရေးသွေးရှိတဲ့နောက်ခံအစွန်လူဖြစ်သတ်မှတ်ခံထားရသူပါ။မိုချန်ဂလာဘက်အသင်းနဲ့တော့2022ခုနှစ်ထိတက်တန်းရှိတဲ့ကန်ခါကတော့ပေါင်9 သန်းလောက်သာတန်ကြေးရှိတာကြောင့်နွေရာသီပြောင်းရွှေ့ဈေးကွက်မှာငွေသုံးဖို့အခက်အခဲဖြစ်နေတဲ့အာဆနယ်အတွက်ဘယ်နောက်ခံလူညာနေရာမှာရေရှည်စားထိုးနိုင်မဲ့သူ့ကိုခေါ်ယူနိုင်ပွဲရှိနေတာပါပြင်သစ်ကလပ်လီယွန်ကတော့လီဂူတစ်ပြိုင်ပွဲကိုရန်နာဖို့ဆုံးဖြတ်ခဲ့မှုကိုတရားမျှတမှုမရှိဘူးဆိုပြီးတရားရုံးမှာရှောက်ထားခဲ့ပေမဲ့တရားသူကြီးတွေကပယ်ချခဲ့တာကြောင့်လာမယ့်ရာသီဥရောပပြိုင်ပွဲကိုရှင်ပြိုင်ခွင့်မရတော့ဘဲဖြစ်သွားပါတယ်လီယွန်ဟာပြင်သစ်လီမှာတော့ရာသီကုန်ဆုံးဖို့10ပွဲလိုချိန်ရမှတ်49မှတ်သာရရှိနေပြီးအဆင့်9နေရာမှာရပ်တည်နေရပါဥရောပဝင်ခွင့်ရရှိဖို့ပြင်သစ်လီဂူရဲ့တရားမျှတမှုမရှိတဲ့ဆုံးဖြတ်ချက်ကြောင့်ပြင်သစ်လီဂူပြိုင်ပွဲကိုတရားစွဲဆိုခဲ့ပေမဲ့အောင်မြင်မှုမရရှိခဲ့တဲ့ကြောင့်တန်းစင်း2သိန်းနဲ့အတူယူကန်ရှုံးနိမ့်ခဲ့တာလည်းဖြစ်ပါတယ်လီဂူတစ်ပြိုင်ပွဲရဲ့2020-2021ရာသီကိုတော့လာမယ့်ဩဂတ်လအတွင်းမှာကျင်းပဖို့စီစဉ်ပွဲရှိကြောင်းသိရပါတယ်ပြင်သစ်နာမည်ကြီးသတင်းဌာနဖြစ်တဲ့ RMC ကဖော်ပြချက်အရပြင်သစ်ဘောလုံးဖွဲ့ချုပ်တာဝန်ရှိသူတွေနဲ့လီဂူတာဝန်ရှိသူတွေကစောစောစီးစီးရန်နာလိုက်ရတဲ့လီဂူပြိုင်ပွဲကိုရာသီသစ်မတိုင်မီမြန်ဆုံးပြန်ဆနိုင်ဖို့စီစဉ်နေတာပါ RMC ရဲ့ဖော်ပြချက်မှာတော့လီဂူပြိုင်ပွဲဖြစ်တဲ့2020-2021ရာသီသစ်ကိုဩဂတ်လ22ရက်နေ့မှာစတင်မှာဖြစ်ပြီးချန်ပီယံလိပြိုင်ပွဲမပြီးခင်မှာတည်းကျင်းပဖို့ရှိနေတာပါဒါကြောင့်ပြင်သစ်လိပြိုင်ပွဲရဲ့ချန်ပီယံဖြစ်တဲ့ PSG အနေနဲ့ဥရောပချန်ပီယံလိပြိုင်ပွဲရဲ့ final အဆင့်ကိုတက်ရောက်နိုင်ခဲ့ပါကလိပြိုင်ပွဲစဉ်တွေကိုကစားပြီးတစ်ပတ်အကြာချန်ပီယံလိဘောလုံးပွဲကိုလည်းကစားရမယ့်အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်အင်တာမီလန်အသင်းကစိတ်ဝင်စားနေတဲ့မန်ချက်စတာစီးတီးရဲ့တိုက်စစ်မှုဆာဂျီယိုအဂွဲရိုကတော့စာချုပ်သက်တမ်းကုန်ဆုံးတဲ့အထိရှိနေမယ်လို့ဆိုလိုက်ပါတယ်အဂွဲရိုကတော့မန်စီးတီးရဲ့သမိုင်းတစ်လျှောက်ဂိုးအများဆုံးသွင်းထားသူဖြစ်ပြီးကလပ်အသင်းနဲ့2021ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိသူလည်းဖြစ်ပါတယ်အင်တာမီလန်အသင်းတာဝန်ရှိသူတွေကတော့လိုတာရိုမာတီတက်စ်နေရာမှာသူ့ကိုအစားထိုးဖို့လိုရှိနေပေမဲ့စီးတီးအသင်းကတော့သူတို့ရဲ့တိုက်စစ်မှုကိုသက်တမ်းတိုးဖို့ကြိုးပမ်းနေတာပါဒါပေမဲ့အာဂျင်တီးနားတိုက်စစ်မှုရဲ့အေဂျင့်ဖြစ်သူကတော့အဂွဲရိုဟာ2021ခုနှစ်ထိအသင်းမှာဆက်ရှိနေမှာဖြစ်ပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ဘာမဆိုဖြစ်သွားနိုင်တယ်လို့ဆိုထားတာလည်းဖြစ်ပါတယ်ယူကာဆယ်အသင်းရဲ့နီးပြသစ်ဖြစ်ရေပန်းစားနေတဲ့မိုရီစီယိုပိုချက်တီနိုကတော့ပရီးမီးယားလိရဲ့အကောင်းဆုံးဘောလုံးသမား3ဦးကိုရွေးချယ်ခဲ့ရာအသင်းဟောင်းထော်တနမ်ဟော့စပါအသင်းကကစားသမားတွေတယောက်မှမပါဝင်ခဲ့ကြောင်းသိရပါတယ်ပိုချက်တီနိုဟာ Sky Sport နဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးမှာတော့အကောင်းဆုံးဘောလုံးသမား3ဦးကိုရွေးချယ်ခဲ့ရာမန်ချက်စတာစီးတီးကကယ်ဗင်ဒဘရိုင်နာဆာဂျီယိုအဂွဲရိုနဲ့လီဗာပူးကရောဘတ်တိုဖာမီနိုတို့ကိုရွေးချယ်ခဲ့တာပါပရီးမီးယားလိမှာအကောင်းဆုံးဘောလုံးသမားတွေများစွာရှိပေမဲ့ကျွန်တော်အမြင်တော့အကောင်းဆုံးဘောလုံးသမားကကယ်ဗင်ဒဘရိုင်နာဖြစ်ပြီးဆာဂျီယိုအဂွဲရိုကဒုတိယနဲ့ရောဘတ်တိုဖာမီနိုကတတိယလို့ပိုချက်တီနိုကဆိုခဲ့တာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်အသင်းရဲ့လူငယ်ကစားမဗီနီရှက်ဂျူနီယာကလာလီဂါပွဲတွေပြန်စားခဲ့ရင်ပြိုင်ဘက်ဘာစီလိုနာကိုကြောပြီးဘိုးဆွဲသွားမယ်လို့ဆိုထားသလိုချန်ပီယံလိမှာလည်းသူတို့အတွက်အခွင့်အရေးရှိနေသေးတယ်လို့ဆိုလိုက်ပါတယ်ဘရာဇီးလူငယ်တောင်ပန်ကစားမကလာလီဂါမှာ2မှတ်ပဲကွာနေတဲ့ဘာစီလိုနာကိုကြောပြီးချန်ပီယံဖြစ်ဖို့အခွင့်အရေးရှိနေသလိုသူတို့အသင်းထက်ကျွန်တော်တို့အသင်းကပိုကောင်းတဲ့ခြေစွမ်းမျိုးကိုပိုင်ဆိုင်ထားပြီးအကောင်းဆုံးပုံစံနေထားကြောင်းလာလီဂါမှာချန်ပီယံဖြစ်နိုင်တယ်လို့ဆိုတာပါဒါအပြင်မန်ချက်စတာစီးတီးနဲ့ချန်ပီယံလိပွဲစဉ်ကလည်းပြီးဆုံးသေးခြင်းမရှိကြောင်းနဲ့ပြိုင်ဘက်အသင်းကိုသတိပေးလိုက်တာပါဗီနီရှက်ဂျူနီယာရဲ့ရီယယ်မက်ဒရစ်အသင်းကချန်ပီယံလိရှုံးထွက်အဆင့်မှာမန်ချက်စတာစီးတီးကိုအိမ်ကွင်းဘာနေပေးမှာ2ဂိုး1ဂိုးနဲ့ရှုံးထားသလိုလာလီဂါမှာလည်းဇယားထိပ်ကဘာစီလိုနာရဲ့နောက်2မှတ်အကွာမှာရှိနေတာလည်းဖြစ်ပါတယ်
Manchester United ရဲ့ကွင်းလယ်ကစားမှာ Paul Pogba ရဲ့ agent ဖြစ်သူ Mino Raiola ကတော့ Juventus အသင်းတာဝန်ရှိသူတွေနဲ့ပြောင်းရွှေ့အတွက်ဆွေးနွေးခဲ့တယ်လို့ Italy သတင်းစာတွေမှာဖော်ပြထားပါတယ်။ Pogba ကတော့ Manchester United ကထွက်ခွာဖို့ပြင်ဆင်နေသူဖြစ်ပြီး Mino Raiola ကသူ့ရဲ့အပြောင်းရွှေ့ကိုအမြန်ဆုံးအပြီးသတ်အောင်ကြိုးပမ်းနေတာပါ။ဤပြ social ကိုယ်တိုင်ကလည်းသင်းပေါ်ပေးဆက်လိုခြင်းမရှိတဲ့ကစားမတွေကိုရောင်းထုတ်သွားမယ်လို့ဆိုခဲ့တာကြောင့် Pogba ကိုရောင်းထုတ်ဖို့ရှိနေတာပါ။ Pogba ကတော့ Juventus အသင်းမှာ2012ခုနှစ်ကနေ2016ခုနှစ်ထိကစားခဲ့သူဖြစ်ပြီး United ကနေတူရင်းကိုပေါင်တန်း60လောက်နဲ့ထွက်ခွာဖို့ agent ဖြစ်သူက Italy ကလပ်နဲ့ဆွေးနွေးနေတာလည်းဖြစ်ပါတယ်။ Chelsea တင်းရဲ့ကွင်းလယ်ကစားမ N'Golo Kante ကတော့ကူးစက်ရောဂါစိုးရိမ်မှုကြောင့်လက်ကျန်ရာသီပွဲစဉ်အားလုံးကိုလွဲချော်ပွဲရှိနေပါတယ်။ Kante ဟာတောက်ကြနေကတော့အသင်းကိုပြန်လာပြီးဒုတိယအကြိမ်ကူးစက်ရောဂါရှိမရှိကိုထပ်မံစစ်ဆေးခဲ့ပေမဲ့မိသားစုအရေးကြောင့်အသင်းရဲ့လေ့ကျင့်ခန်းအစီအစဉ်တွေကိုပါလွဲချော်နေရသူပါ။ Chelsea နီးပြလမ်ပတ်ကတော့ Kante ကိုနေအိမ်မှာလေ့ကျင့်ခွင့်ပြုထားပေမဲ့ဘောလုံးပွဲတွေမှာကူးစက်ရောဂါကူးစက်လာမှာကိုကစားမဘက်ကစိုးရိမ်နေတာကြောင့်လက်ကျန်ရာသီပွဲစဉ်အားလုံးကိုပါလွဲချော်ရပွဲရှိနေတာပါ။ Chelsea ရဲ့နီးပြလမ်ပတ်ကတော့ဘာစီလိုနာရဲ့ကစားမနှုတ်ဖြစ်တဲ့ Antoine Griezmann နဲ့ Philippe Coutinho တို့နှုတ်တဲ့ကတူးကိုအရခေါ်ယူဖို့ပြစ်မှတ်ထားနေပါတယ်။လမ်ပတ်ရဲ့အတွင်းကကွင်းလယ်ပိုင်းအတွက်ကစားမတူးကိုပြစ်မှတ်ထားနေခြင်းတိုက်စစ်ပိုင်းအတွက်လည်းကစားမသစ်ကိုခေါ်ယူအားဖြည့်ခြင်းနေတာပါ။ Coutinho ကိုတော့ Chelsea ဘက်ကအစောပိုင်းတွေကခေါ်ယူဆွေးနွေးမှုတွေပြုလုပ်နေသလို Antoine Griezmann ကိုလည်းစုံစမ်းထားတာပါ။ဘာစီလိုနာကတော့နေမာနဲ့ Lautaro Martinez တို့ကိုခေါ်ယူဖို့ကစားမတွေကိုရောင်းထုတ်ဖို့စဉ်းစားနေတာကြောင့် Chelsea ဘက်ကကမ်းလှမ်းကျင်နေတာလည်းဖြစ်ပါတယ်။လမ်ပတ်ကိုယ်တိုင်ကတော့ကွင်းလယ်က Jorginho အသင်းမှာဆက်ရှိပါက Antoine Griezmann ကို Coutinho ထက်ပိုပြီးအသားပေးပြီးခေါ်ယူပွဲရှိနေတယ်လို့ British Media တွေမှာဖော်ပြနေတာပါ။ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့လီဗာပူးကထွက်ခွာတော့မဲ့ Adam Lallana ကိုခေါ်ယူလိုကြောင်းသိရပါတယ်။ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့အင်္ဂလန်ကစားသမားကိုတော့ Mourinho ကအလွတ်ပြောင်းရွှေ့ခြင်းနဲ့အလိုရှိနေတာဖြစ်ပြီးသူ့ကိုခေါ်ယူနိုင်ဖို့ Leicester City နဲ့အပြိုင်ကြိုးပမ်းရပွဲရှိနေတာပါ။32နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားသမားကတော့သူ့ရဲ့ဆရာဟောင်းဖြစ်တဲ့ Brendan Rodgers ရဲ့ Leicester City မှာပြန်ကစားဖို့အလိုရှိနေပေမဲ့ Mourinho ကသူ့ကိုအရခေါ်ယူနိုင်လိမ့်မယ်လို့ယုံကြည်နေတာလည်းဖြစ်ပါတယ်။ ဘိုင်မြူနစ်သင်းကတော့ဘာစီလိုနာရဲ့ကွင်းလယ်ကစားမှာPhilippe Coutinho ကိုပြီးသက်စာချုပ်ချုပ်ဆိုတော့မှာမဟုတ်ဘူးလို့အတည်ပြုကြေညာလိုက်ပါတယ်။ဘိုင်ယန်ရဲ့ဥက္ကဋ္ဌဖြစ်သူ Rummenigge ကတော့ Coutinho ဟာအရေးချင်းရှိတဲ့ကစားသမားတစ်ယောက်ဖြစ်ပေမဲ့အသင်းမှာသူ့လိုကစားသမားတွေများစွာရှိခဲ့လို့ခုလိုမျိုးဆုံးဖြတ်ချက်ကိုချခဲ့တာလို့ဆိုခဲ့ပြီးကစားသမားကိုဘာစီလိုနာကိုပြန်ခွင့်ပြုလိုက်ပြီဖြစ်ပါတယ်။ Coutinho ဟာဘိုင်ယန်မှာ32ပွဲပါဝင်ကစားခဲ့ပြီး9ဂိုးထိသွင်းနိုင်သူဖြစ်လို့10ဂိုးဖန်တီးပေးထားသူလည်းဖြစ်ပါတယ်။ဘိုင်ယန်ကတော့အင်တာမီလန်ကစားသမား Ivan Perisic ကိုတော့ရာသီကုန်မှာယူရို30နဲ့အပြီးသက်စာချုပ်သွားမှာဖြစ်တယ်လို့တည်ပြုထားပြီးဖြစ်ပါတယ်။ Borussia Dortmund ရဲ့ဂျာမနီလက်ရွေးစင်ကစားမဟောင်းမာရီယိုဂိုဇဲကတော့ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မှာဖြစ်ပါတယ်။အသက်28နှစ်အရွယ်သားရှိသေးတဲ့ဂိုဇဲဟာဒဏ်ရာပြဿနာတွေကြောင့်ရုန်းကန်နေရသူဖြစ်ပြီး Borussia Dortmund ဘက်ကစာချုပ်သစ်ချုပ်ဆိုတော့မှာမဟုတ်ဘူးလို့အတည်ပြုထားတာကြောင့်သင်္ကာထွက်ခွာဖို့ပြင်ဆင်နေတာပါ။ဂိုဇဲကတော့2020ခုနှစ်အတွင်းပြိုင်ပွဲရဲရဲမှာမိနစ်20သာကစားထားရသူဖြစ်ပြီးဂျာမနီကထွက်ခွာပြီးမှ Premier League ကိုပြောင်းရွှေ့ခြင်းနေတယ်လို့သူ့ရဲ့ agent ဖြစ်သူကထုတ်ဖော်ပြောဆိုထားပါတယ်။ဂိုဇဲကိုတော့ Everton Newcastle အသင်းနဲ့ Premier League ကလပ်အသင်းချို့ကခေါ်ယူဖို့စိတ်ဝင်စားနေကြတာပါ။ဘာစီလိုနာအသင်းရဲ့ချီလီကွင်းလယ်ကစားမ Arturo Vidal ကလည်းပြောင်းရွှေ့သတင်းတွေများစွာထွက်နေပေမဲ့အသင်းမှာဆက်နေခြင်းတယ်လို့ဆိုပါတယ်။32နှစ်အရွယ်ရှိတဲ့ချီလီကွင်းလယ်ကစားမကိုတော့အင်တာမီလန်အသင်းကခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်ပြီးဘာစီလိုနာဘက်ကလည်းရောင်းထုတ်ဖို့ကြိုးပမ်းနေတာပါ။ Vidal ကတော့ကက်တလန်ကလပ်မှာဆက်နေဖို့ကိုသာအလိုရှိနေပြီးအသင်းမှာပုံမှန်နေရာရအောင်ကြိုးစားသွားမယ်လို့ဆိုပါတယ်။ချိန်ထဲမှာပဲဘာစီလိုနာရဲ့နောက်ခံလူကလီမန်လောင်းလက်ကလည်းသူ့ကိုကလပ်သင်းကရောင်းထုတ်မှာကိုစိုးရိမ်နေကြောင်းမာကာသတင်းစာမှာဖော်ပြထားတာပါ။ဘာစီလိုနာဘက်ကတော့နောက်ခံလူတွေကိုရောင်းထုတ်သွားပြီးအသစ်ပြန်လဲပြင်ဆင်ဖို့ကြိုးပမ်းနေတာကြောင့်ကလီမန်လန်လက်ကလည်းသင်းကထွက်ခွာရဖို့စိုးရိမ်နေတာလည်းဖြစ်ပါတယ်။ PSG သင်းကတော့အင်တာမီလန်တိုက်စစ်မှုအီကာဒီကိုပြီးသက်ခေါ်ယူနိုင်ဖို့ယူရို50နဲ့ကမ်းလှမ်းမှုကပယ်ချခံလိုက်ရပါတယ်။အင်တာမီလန်ကတော့သူတို့ရဲ့တိုက်စစ်မှုကိုယူရို80ဈေးသက်မှတ်ထားသလိုစောပိုင်းက PSG နဲ့သဘောတူညီချက်အရအဲ့ဒီဂျေးပေးမှာရောင်းချမယ်လို့ဆိုခဲ့တာပါ။လက်ရှိမှာတော့အင်တာမီလန်အသင်းကယူရို80ပေးမှာရောင်းချသွားမှာဖြစ်တယ်လို့ PSG ကိုတုံ့ပြန်ခဲ့တာကြောင့်ပြင်သစ်ချန်ပီယံအသင်းကနောက်ထပ်တစ်ချိန်ကမ်းလှမ်းရဖို့ရှိနေတာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ